ဇူလိုင်လအတွင်းမှာစစ်ကောင်စီလက်အောက်ခံအောင်ပါလီတိန်စုဌာနကထီလမတ်အုပ်ရေ34,000ကျော်ထီလမတ်အုပ်ရေစုစုပေါင်းရဲ့20ရာခိုင်နှုန်းအောက်ပဲရောင်းကုန်ခဲ့ပါတယ်။ထီလမတ်ရောင်းငွေထဲက60ရာခိုင်နှုန်းကိုစုကြည်ပြန်ပေးမှဖြစ်ပြီးအမြင့်ဆုံးစုအနေနဲ့ငွေကျပ်35,000စုကိုပဲပေးနိုင်မှာဖြစ်ပါတယ်။ COVID တတိယလိုင်းကြောင့်အောင်ပါလီတိန်စုဌာနကိုဇူလိုင်18ရက်နေ့မှာပိတ်ခဲ့ရတဲ့အတွက်အဲ့ဒီနောက်ပိုင်းအရောင်းဝယ်မရှိသလောက်ဖြစ်ခဲ့ပါတယ်။ဇွန်လတုန်းကထီလမတ်အုပ်ရေ2,000,000ကျော်ငွေကျပ်1,000,000,000ကျော်ဘူးရောင်းကုန်ခဲ့ပြီးအမြင့်ဆုံးစုငွေကျပ်35,000ပဲပေးနိုင်ခဲ့ပါတယ်။ကျေးဇူးအသေးတွေကိုလည်းအရင်အစိုးရလက်ထက်တုန်းကလိုဝေဝေဆာဆာမပေးနိုင်တော့ဘူးလို့ဆိုပါတယ်။ COVID ဖြစ်နေတော့တိတ်ကိုရောင်းပေးရောင်းဆုံးဝေးပေးတာနေကြတာတိတ်ကိုရောင်းအောင်အုပ်ရေ3,400ဆိုတော့3,900လောက်ပဲဆုတ်ပြီးမှာပေါ့။ဆက်ပါတင်းနေဖို့မှာလေ။ငါတော့ငခုတိုင်းနဲ့သူကရှင်းမောင်းကောင်းကို3,500ပါကြာနေသွားတော့ခါတဲ့လို8,000ချစ်ချင်း4,000ဆိုတော့ပေါ့လေ။ဟိုကတခုပဲပေါ့နော်။ရောင်းလာကဒီလောက်ရောက်ပါဘောဒီလောက်တို့ဟိုပါပြီးဖြစ်နေတော့ရုံးက18ရက်ဟာလေ18ရက်ရောက်လာလေဆရာနာသိမ်းပြီးနောက်ပိုင်းစီးပွားရေးလုပ်ငန်းတွေလည်းပတ်ဖို့အခက်အခဲဖြစ်ခဲ့သလိုထီလုပ်ငန်းလည်းရပ်ဆိုင်လို့နေပါဖြစ်ခဲ့ပါတယ်။နယ်မြေတွေကခေါက်ပြန့်ခြင်းနဲ့ထီရောင်းဝယ်လုပ်ခဲ့သူတချို့ဟာလက်မှတ်ဖိုးတွေပုံမှန်မရှင်းနိုင်တော့ပဲအကျွေးတင်ပြီးဒုက္ခရောက်နေပါတယ်။မင်းကလက်ချောင်းလောက်ယူရောင်းတော့အဲလက်ချောင်းကိုယူပြီးတော့ဘေးကိုပြန်ချပေးတာပေါ့။ဘေးကိုပြန်ချပြီးတော့ဘေးကလူတွေကជីဖွန်းတော့ဒီမက်လာ15ရက်နေမှာជីဖွန်းတော့ជីဖို့တွေမပေးနိုင်တော့အဲလိုရှိတာတွေအကုန်ရောင်းချပြီးတော့ဆက်လိုက်တာပေါ့။မပြေသေးဘူးလားကိုတွေ။လုံငန်းအိမ်ပေါ်ဘွားပြတော့တဲ့ပုံစံမျိုးပေါ့အဓိကကတော့မြေလူတွေရဲ့ယုံကြည်မှုကအဓိကပေါ့ဆေးအာနာမသိခင်ကထီလုံငန်းကနေအစိုးရဟာတနည်းကိုငွေကျပ်163ဘီလီယံနီးပါးအခွန်ဝင်ငွေရခဲ့ပါတယ်ပြည်သူတွေရဲ့ထီမထိုးတဲ့တပိတ်နဲ့ကိုဗစ်အကျပ်တဲကြောင့်ထီမရောင်းရဘူးဆိုရင်စစ်ကောင်စီကတနည်းဝင်ငွေအများဆုံး12ဘီလီယံဝန်းကျင်ပဲရနိုင်တော့မယ်လို့သတင်းစာဆရာဦးစီသူအောင်မြင့်ကခန့်မှန်းထားပါတယ်တနည်းပတ်လုံးထီမြောင်းရအောင်ဆိုရင်ထီကားရမယ့်အခွန်ဝင်ငွေထဲက151ဘီလီယံလောက်စစ်ကောင်စီကညှိနှိုင်းမှာဖြစ်တဲ့အတွက်ပြည်သူတွေရဲ့ထီမထိုးတဲ့သဘေဟာအောင်မြင်တယ်လို့သူကဆိုပါတယ်ကျွန်တော်တုဒ္ဒချန္တာပါ